အားလုံးပဲမင်္ဂလာပါအခုကျွန်တော်ဒီ Azure administration Azure ဒီ fundamental ပေါ့နော် AZ9 ရတဲ့ဒါကျွန်တော်တို့ module 2ပေါ့နော် module 2ကနေကျွန်တော်ပြန်နေကြည့်ကြဒီ lab မှာဒီနေ့ကကျွန်တော်ဘာပြောမလဲဆိုတော့သူ့ရဲ့သူ့ workflow product တွေပေါ့နော်သူ့ရဲ့ workflow product တွေကကျွန်တော်ဒီနေ့ပြပြမယ်ဒီနေ့workflow product မှာဆိုသူ့ရဲ့virtual machine တို့ app service တို့ဒီ network နဲ့ပတ်သက်တာအများကြီးရှိအောင်အဲ့ထဲမှာကျွန်တော်ဘာလုပ်လဲဆိုတော့virtual machine ကိုကျွန်တော်လုပ်ပြမှာပေါ့နော် virtual machine မှာVM ဘယ်လိုဆောက်လဲအဲ့ VM ကိုကျွန်တော်တို့ဘယ်လိုတွေ manage လုပ်လို့ရတယ်ပေါ့နော်ဒါမျိုးကျွန်တော်လုပ်ပြမယ်ဆိုတော့ဘယ်လိုလုပ်လဲဆိုကျွန်တော်ဒီ portal တွေကို login ဝင်မယ် login ဝင်ပြီးဆိုတော့ဒါကိုလုပ်ပြမှာပေါ့နော်ဆိုတော့ဒီ virtual machine creator ဘယ်လိုလဲဆိုတော့ဒီမှာဒါ data center ရှိပါမယ် data center ထဲမှာ rack တစ်ခုမှာကျွန်တော်တို့ဒါ virtual machine လို့ဒါကျွန်တော်တို့ကတွားပြီးတော့လုပ်လိုက်တာပေါ့နော်တွားဆောက်လိုက်အောင်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ virtual machine တစ်ခုဆောက်မယ်အဲ့ virtual machine ကျွန်တော် connect လုပ်မယ်ပြီးဘာလုပ်မလဲသူweb server ကိုတင်မယ်ပေါ့နော်အဲ့ဒီကျွန်တော်လုပ်ကြည့်မယ်ဆိုတော့ကျွန်တော်အရှိဒီ module ဝင်တိုင်းအရှိမှာတော့ကြာတော့ဒီ Azure student ကကျွန်တော်ရပြီပေါ့နော်အဲ့တော့ရပြီဆိုကျွန်တော်ဘာလုပ်လဲ portal တွေကိုဒီနေ့login ဝင်လိုက်တယ်ပေါ့နော်ဒါ portal တော့ azure.com ကျွန်တော် login ဝင်လိုက်တယ်သူရဲ့ username password တောင်းတယ်ဒါဆိုကျွန်တော်ဝင်လို့ရှိရင်ဒီရောက်လာပြီပေါ့နော်ဆိုတော့ရောက်လာပြီဆိုကျွန်တော်ဘာလုပ်လဲကျွန်တော်ကဒီ lab မှာကျွန်တော်က virtual machine ဆောက်မယ် virtual machine နှိပ်လိုက်မယ်အဲ့လိုမတွေ့ရင်ကိစ္စမရှိဒီမှာ search လို့ရပြီဒီယူရ virtual mach အဲ့ဒီတို့ရိုက်ရှာလို့လည်းရတယ်ပေါ့နော် virtual machine ရတယ်။ဟောဒီဘက်ပြချောင်းလေးသုံးချောင်းနေပြီးတော့လည်းဒီမှာ all service ဆိုတာရှိတယ်။all service ဆိုတာရှိတယ်။အဲ့ဒီမှာဒီမှာကျွန်တော်ရွှေ့လို့ရတယ်နော်။ compute လို့ပါတယ်နော် computer virtual machine လာရွှေ့လို့ရတယ်နော်။အခုခြားရဲ့ assembly နေရာရွှေ့လို့ရတယ်။အဲ့ခါကျတော့ဘာလို့မဆောက်မှာဆိုတော့ app ဆောက်မှာ create လုပ်မယ်။ကျွန်တော် virtual machine ဆောက်မယ်နော်။ကျွန်တော်က preset တွေပဲရှိပြီးတော့မရှိဘူး။အဲ့တော့ကျွန်တော်ဒီ virtual machine ဆောက်မယ်။နော် virtual machine ဆောက်တယ်ဒီမှာတော့ဒါသူ့ subscription ပေါ့နော်ဒါကျွန်တော်တို့ကstudent account create လုပ်ထားတယ်ဆိုတော့ကျွန်တော်ရဲ့ subscription student account ဖြစ်နေရင် okay ဒါပဲကျွန်တော်ရေးမယ်resource group ကကျွန်တော်မရှိဘူးအဲ့တော့အသစ်ဆောက်မယ်နော်ကျွန်တော်တန်ပြီဆိုကျွန်တော်ပေးလိုက်တယ်ပေါ့နော်ကျွန်တော်ရဲ့ resource group တွေကိုတန်ပြီကျွန်တော်ပေးလိုက်မယ် virtual machine နဲ့ကdash vm လို့ပဲကျွန်တော်ပေးလိုက်တယ်နော်dash vm ပေါ့နောက်ပမာထားမလဲ region ကျွန်တော်ဒီမှာရေးလို့ရတယ်ကျွန်တော်ကSouth Asia ကိုရေးမှာပေါ့နော်South Asia နော် Asia Pacific ပေါ့နော် South Asia ကျွန်တော်ရေးလိုက်တယ်ဆိုတော့အဲ့မှာဒီမှာ availability option တို့မြည်ရွေးနေပြီပေါ့နော်အရှိမကျွန်တော်ပြပြလို့ availability zone အနေနဲ့ဒါထားမှာလားပေါ့နော် availability zone နဲ့ထားမယ်ဆိုပြီးဒီမှာ zone 1 2 3ထဲမှာထားမယ်ဆိုတော့ဒါကျွန်တော်တို့မေးရအဲ့လိုထားခြင်းဒါမှမဟုတ်ကျွန်တော်ကဒါ skill set တွေskill set ကတော့ဒီမှာကျွန်တော်မပြောသေးဘူးเนาะမပြောသေးဘူး availability set နဲ့ပတ်သက်ပြီးထားခြင်းလည်းရတယ်ပေါ့နော်ကျွန်တော် availability set ကမရှိဘူးမရှိနိုင်ကျွန်တော် create လုပ်တာပေါ့နော်ဒါမျိုးကျွန်တော်ထားအခုကျွန်တော်ကတော့မလို့ no infrastructure redundancy ပဲကျွန်တော်ထားထားမယ်ပေါ့နော်okay ပြီးလို့ရှိရင်တော့ကျွန်တော် image ကကျွန်တော်ကဘာ VM ကိုတင်ပါတယ်ပေါ့နော်ဒီမှာတွေ့ရUbuntu နဲ့ပတ်သက်တာရှိ SUSE နဲ့ပတ်သက်တာရှိ Red Hat နဲ့ပတ်သက်တာရှိ SunOS တွေရှိရဒီမှာ Windows Server ဆို2022 data center တော့မလို့ထွက်နေပေါ့နော်ဆိုတော့2020 data center ကြတစ်ချက်လောက်စမ်းကြည့်ကြအောင်စမ်းကြည့်ကြအောင်ဆို okay ကျွန်တော်ဘယ် site တွေရမလဲချက်စမ်းကြည့်ကြည့်ပါနော်ဒီကောင်ကျွန်တော် cost အများကြီးကြာနေတယ်မယ်နည်းနည်း site short ကြည့်လိုက်မယ်2016လောက်ထားလိုက်မယ်နော်2016လောက်ထားပြီးတော့ site တွေတစ်ချက်တော့ show မယ် okay ဒီ version ညမရဘူးပေါ့နော်မရဘူးဖြစ်နေဆို okay ဒါဆိုရင်ကျွန်တော်နိုင်ငံလည်းပြောင်းကြည့်လိုက်ပါနော်နိုင်ငံလည်း East Asia ထားကြည့်ရအောင် East Asia ကိုထားကြည့်မယ်ထားလို့ရအောင်ဒီမှာတူပေါ်လာပြီနော်အဲ့ဒီမှာကျွန်တော်တို့က standard video ဆိုရင်တစ်လောက်ကို4840.4တော့49ကျလောက်ကျွန်တော်ကြာမှာနော်CPU နှလုံးရ2 CPU နဲ့ virtual digital RAM က4K ရမှာပေါ့နော်ဒါမျိုးကျွန်တော်ရှိရဒီတော့ကျွန်တော်ရွှေ့လိုက်မယ်ဒါကျွန်တော် size ချင်းရွေးရအောင်နော်အကုန်လုံးကြည့်ရရင်ဒီမှာ CO size ဆိုပြီးတော့ဘလောက်ကြာတယ်ပတ်စံဘလောက်ပေးရမှာဆိုတာဒီမှာကျွန်တော်လာကြည့်လို့ရတယ် amount တွေပါဒီမှာပေါ်တယ်ပေါ့နော်ဆိုဒီလိုကြည့်ပြီးကျွန်တော်ရွေးလို့ရတယ်ကျွန်တော်ရွှေ့ခွက်ဒီမှာကျွန်တော် username ပေးရမှာနော် username ပေးတော့ကျွန်တော်ပေးရမယ်ဆိုတော့ကျွန်တော် username ပေးလိုက်တယ်password ပေးမယ်နော်ပြီးဒီကျွန်တော် public amount ပေါ်လာတာကျွန်တော်တို့ဒီ firewall ပေါ်လို့ပေါ့နော်
ဆိုတော့ကျွန်တော်တို့က RDP နဲ့တူဝင်ရမှာ remote desktop ဒီ connection နဲ့ဝင်ရအောင်ဆိုတော့ကျွန်တော်တို့အိမ်နဲ့ကျွန်တော်ဖွင့်မိမယ်ပြီးကျွန်တော် testing server က web server ဆိုတော့ကျွန်တော် web server ပေါ့ဒီAT ကိုကျွန်တော်ဖွင့်မိခဲ့မယ်เนาะ SSL ကိုကျွန်တော်သုံး HTTPS ဖြစ်လို့ရှိရင်တော့ forward 3ပေါ့เนาะဆိုတော့ကျွန်တော်တို့ကရိုင်းမဲ့ testing server ဆိုတော့ကျွန်တော် port 80ကိုကျွန်တော်ဖွင့်ခဲ့မယ်နော်ပြီးလို့ရှိရင်ဒါကျွန်တော်တို့ရဲ့ hybrid သုံးတဲ့ hardware ဆိုတာကျွန်တော်သုံးတယ်ပေါ့နော်ကျွန်တော်မှာ on-premise server မှာကျွန်တော်တို့က license ရှိရပေါ့နော်အဲဒီကျတော့ဒီမှာကျွန်တော် license ကြီးလာထည့်ပြီးတော့လည်းတော့အဲ့လိုမျိုးသုံးလို့ရတယ်ပေါ့နော်cost saving ဖြစ်အောင်လုပ်ပေါ့နော်ဒီလိုသုံးလို့ရတယ်ကျွန်တော် disk ကိုတောင်းမယ်နော် disk မှာကကျွန်တော်ဒီမှာpremium SSD ရှိရ standard SSD ရှိရနော် standard hard disk လည်းရှိရနော်ဆိုတော့ကျွန်တော်က standard SSD ကိုကျွန်တော်ပြောင်းလိုက်မယ်နော်delivery fee ဆိုတဲ့ဟာကိုကျွန်တော် on ခဲ့လိုက်တယ်ပေါ့နော်ကျန်တာကျွန်တော်မရေးတော့ဘူး okay ကျွန်တော်တို့ကhard disk တွေထပ်ပြီး create လုပ်တွဲခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်အတစ်ကျွန်တော် create လုပ်လို့ရတယ်နော် site တွေကျွန်တော် create လုပ်ရတယ် site တွေဒီနေလို့ရှိရင်ဒါတခါဒီမှာတွဲတောင်းမယ်ပေါ့နော် hard disk တွေ networking ကိုကျွန်တော်တာမယ်ဆိုတော့ networking မှာဒါ default subnet တွေရှိတယ်နော် okay ဒီမှာ public IP ကျွန်တော်တို့အသေးမှဆိုတော့ new ပေးလိုက်တယ်energy security group လည်းကျွန်တော် default enable ထားထားတယ် okay ဒါဆိုလို့ရှိရင်ရပြီပေါ့နော်ဆိုတော့ဒါလေးကျွန်တော် on ရလိုက်မယ်ဒါကျွန်တော်တို့အကယ် VN ကို delete လုပ်လို့ရှိရင်ဒါလေးကျွန်တော်တစ်ခါလေး delete ဖြစ်သွားအောင်လို့ပေါ့နော် okay ကျွန်တော်မရွေးတော့ကျွန်တော် create လုပ်လိုက်တော့ပေါ့နော်ဒါ create လုပ်လိုက်မယ်သူစပြီးဒါသူ deployment လုပ်နေပေါ့နော်ဒါ deployment လုပ်ပြီးသားအချိန်ကြလို့ရှိရင်ဒါကျွန်တော်ဝင်ကြည့်ပြီးတော့ရပြီပေါ့နော်ဆိုတော့ဒါသူ deployment လုပ်နေချိန်ဒီမှာဒါကျွန်တော်ခဏ pause ချလိုက်မယ်တိတ်အောင်ဆို okay ဒါသူပြီးတဲ့အခါလုံးဝသူ notification တက်တယ်ပေါ့နော်မတက်လို့ရှိရင်ဒီတိုင်းတက်ကြည့်လို့ရတယ် notification မှာသူပြီးတိုင်းလို့ပြတယ်ဒါကျွန်တော် go to resource ကိုကျွန်တော်သွားလိုက်မယ်ပေါ့နော်ဒါဒီမှာသူရဲ့ public IP ဒီဟာပေါ့နော်ဆိုတော့ဒီ IP နဲ့ကျွန်တော်ဝင်ကြည့်ရမှာနော်ဆိုတော့ဒီ IP ကိုကျွန်တော် reserve လုပ်ထားလို့လည်းရတယ်ပေါ့နော်ဒါကျွန်တော်တို့အကယ် VN ပိတ်လိုက်တာတော့ဘာလို့လို့ရှိရင်ခဏခဏပြောင်းနေမှာဆိုတော့တကယ်ကျွန်တော် protection လုပ်မှဆိုဒါလည်းကျွန်တော် static ပေးမယ် save လုပ်လိုက်မယ်ဒါဆိုလို့ရှိရင်ဒါကျွန်တော် static ပေးလိုက်တဲ့အခါကျတော့maybe တခုခုကြောင့်ပေါ့နော်ကျွန်တော် restart လုပ်တာတွေဒါတွေဖြစ်တဲ့ခါကျလို့ရှိရင်ဒါကျွန်တော်ပြောင်းမသွားတော့ဘူးနော်ဆိုလို့ရှိရင်ကျွန်တော် remote desktop connection ဆိုရိုက်လို့လည်းရတယ် remote desktop connection ရိုက်လို့ရှိရင်ဒီလိုတွေကြာလာတယ်အဲ့ဒီမှာကျွန်တော်ရဲ့ server IP ကိုကျွန်တော်ထည့်မယ်ပြီးရင်ကျွန်တော် user name ကျွန်တော်ထည့်မယ်password ထည့်လိုက်မယ် okay ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ IQR မှာကျွန်တော်ဆောက်ထားတယ်ကျွန်တော်ရဲ့ Windows Server VN ကိုကျွန်တော်တို့ရဲ့ဒီ internet ရနေတဲ့ laptop လေးကနေဒါလမ်းပြီးကျွန်တော်ဝင်ပြီးတော့ manage လုပ်လို့ရပြီပေါ့နော်ဒီတိုင်းဆိုလို့ရှိရင်သူရဲ့ first time loading လုပ်နေရတော့ကျွန်တော်တစ်ချက်ဆောက်ပါမယ်အဲ့ဒီကျွန်တော်တို့ကသူရဲ့ဒီ web service ကိုကျွန်တော်အလုပ်လုပ်မှုကျွန်တော်ဆန်းကြည့်ကြမှာလေကျွန်တော်ဗာလဲဆိုသူမှာrole တင်မှာတော့ IS role ကျွန်တော်တွင်းလိုက်မယ်ပေါ့နော်တင်ကျွန်တော်ဒီ web service အလုပ်လုပ်မှုကျွန်တော်ဆန်းကြည့်လို့ရတယ်ပေါ့နော်ကျွန်တော်ဘာလုပ်မလဲဒီမှာကျွန်တော် arrow and feature ကိုကျွန်တော်နှိပ်မှာပေါ့နော်ခေတာသူ collecting data လုံးနေခဏဆောင်အောင်ပေါ့ကျွန်တော်အဲ့မှာဗာတင်မလဲဆိုရင်ဒီမှာကျွန်တော် row base ကိုပဲကျွန်တော်ထားမယ်ထားပြီးကျွန်တော်တို့ဒါကျွန်တော်ရဲ့ဒီမှာ VN နဲ့ IP address တွေပေါ့နော်အဲ့ထဲမှာကျွန်တော်ဗာတင်မလဲဆိုတော့ဒီမှာ web server INS ပေါ့နော်ဒါကိုကျွန်တော်တင်မယ် add feature next မှာကျွန်တော် restart ချဖို့လိုရင်ကျွန်တော်ချလိုက်မယ် install လုပ်မယ်
ဒါသူ role တွင်နေနော်သူ role တွင်ပြချင်ရင်ကျွန်တော်တို့ဒီမှာစမ်းကြည့်လို့ရပါတော့ဒီမှာကျွန်တော်ခုနက apply ပဲရှိရဒီ IP ကိုကျွန်တော်တို့ခေါ်လိုက်လို့ရှိရင်ဒါသူကြားနေမှာပေါ့နော်ဟိုဒါသူတွင်နေတော့သူဘာမှမကြားသေးဘူးပေါ့နော်အဲ့တော့ဒီ public IP ကိုမှကျွန်တော်တို့ကတခု DNS name နဲ့ကျွန်တော်ဆန်းနေတယ်ဆန်းနေရသေးဘူးနော်ဒီမှာကျွန်တော်တို့ကဲပေးရတဲ့နာမည်တခုပေးပြီးလို့နောက်ကဒါအတွက်တော့ each.cloudapp.azure.com ကျော်ဖြောက်လို့မရပါဘူးနော်အဲ့ဒါနဲ့ဒီ IP အစားမှာကျွန်တော်အဲ့လိုခေါ်လို့ရတယ်ပေါ့နော်โอเคဒါသူတွင်းပြီးလိုက်ပါနော်တွင်းပြီးပြီဆိုတော့ကျွန်တော်တစ်ချက်တက်ပြန်ကြည့်ကြည့်မယ်โอเคဒီမှာဒါသူရဲ့Windows server ကြီးဒါကျွန်တော်တွင်းအောင်မြင်သွားပြီเนาะဒီမှာဒါဆိုလို့ရှိရင်အဲ့မှာကျွန်တော်လည်းပါတစ်ချက်တက်ပြန်ကြည့်မယ်တက်ပြန်ကြည့်မယ်သူရဲ့ file ကဘယ်မှာရှိလဲဆိုရင် C တဲ့ကနော် C တဲ့က interpret တဲ့က www ဆိုတဲ့မှာရှိရပါတော့ဆိုတော့ဒီမှာသူရဲ့ file လေးရှိတယ်အဲ့ဒါကျွန်တော်ဒါကိုဖြတ်လိုက်မယ်ပေါ့နော်အော်ဆက်ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ new ဆိုပြီးတော့test နဲ့ index.html ကျွန်တော်ထားလိုက်ပါတော့နော်ဒီအဲ့ဒီမှာကျွန်တော်ပါလုပ်နေဆိုရင်ဒီလိုဟုတ်လာတော့ကျွန်တော်ဒီချမ်းမှာလေးတော့ဗောနော်တော့ဒီချက်စမ်းကြည့်လိုက်မယ်အဲ့ဒါမှကျွန်တော်တို့အားလုံးနဲ့ body တစ်ခုထည့်လိုက်ပါဒီထဲမှာ body တစ်ခုထည့်လိုက်မယ်ဒါလေးကျွန်တော်တို့တစ်ချက်ပြန်ပြီးတော့စမ်းကြည့်ကြည့်မယ် okay forbidden ဖြစ်နေတယ်နောက်ရေးတဲ့ကော့ကိုမကူလိုက်ဖြစ်တာပေါ့နော်အဲ့တော့ပြန်ရေးရတာပေါ့ HTML ဖွင့် page ပေါ့နော်ဖွင့် page ရှိမယ်အဲ့ဒီမှာတော့ body ပဲရေးလိုက်တော့မယ်အဲ့ဒါက testing ဆိုကျွန်တော်ရေးလိုက်ပါနော် testing control S လုပ်လိုက်မယ်ဘယ်မှာ save လဲဆိုတော့ test pc တွေက C တွေက interpret တွေက www ထဲမှာတက်ထည့်မယ် test document က offline ကိုပြောင်းလိုက်မယ်ဒါပြီးမယ်ဆိုတော့ index.html ကိုပေးလိုက်မယ်အဲ့ဒီမှာဆက်တက်မယ်ကြည့် okay ဒီမှာ testing 1 testing ဆိုဟာလေးဖြစ်တိုင်းပါနော်ဆိုတော့အဲ့လိုမျိုးဒီညမှာကျွန်တော်တို့ရဲ့ကိုယ်ပိုင် file ကထည့်ပြီးလောက်တာမျိုးတွေလုပ်လို့ရတယ်ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Windows server create လုပ်ပြီးတော့ဒီမှာကျွန်တော် web server ကိုတွင်းနေဟာတယ်ကျွန်တော်အောင်မြင်လိုက်ပါနော်ဆိုတော့အားလုံးပဲအဆင်ပြေမယ်ထင်တယ်ဆိုတော့ပြီးလို့ရှိရင် DVM ကိုကျွန်တော်တို့ပြန်ပိတ်ဖို့လိုတယ်ပေါ့နော်ပြန်ပိတ်ရလေးပဲ source group တွေကျွန်တော်ပြန်ဖြတ်ခဲ့ရမယ်အဲ့ဒါမှကျွန်တော်တို့ရဲ့ဒီရထား$100ကကျွန်တော်ဒီစာကောင်းကောင်းဆက်နေအောင်ပါတော့မဟုတ်လို့ရှိရင်ဒီတိုင်းကျွန်တော်ဖွင့်နေလိုက်လို့ရှိရင်ဒီဟာကျွန်တော်ဆုံးရှုံးမှုတွေဖြစ်မှာပေါ့နော်အဲ့တော့ဘယ်လိုလုပ်မလဲဆိုကျွန်တော်ဒီဟာကိုအပေါ်က search မှာကျွန်တော် resource group လို့ရိုက်လိုက်ပါနော် resource group ဆိုတာရှိတယ်အဲ့ဒီကိုတာပြီးလို့ရှိရင်ဒီကျွန်တော်တို့ရဲ့ resource ခုနကကျွန်တော်VN ဆောက်တော့ပေးခဲ့ resource group name ရှိရပါတော့အဲ့ဒီဝင်လာပြီးလို့ရှိရင်အဲ့ဒီမှာတော့ကျွန်တော်သုံးတဲ့ service တွေပြရအောင်နော်အဲ့သုံးတဲ့ service တွေရှိမယ်အဲ့တစ်ခုချင်းထောက်လိုက်ဖြတ်လို့လည်းရတယ်ဒါမှမဟုတ်အဲ့ resource group လိုက်ကိုဖြတ်လိုက်ခြင်းလည်းရတယ်နော်အဲ့တော့ကျွန်တော်တို့ကအလွယ်ဆုံး resource group လိုက်ကိုကျွန်တော်ဖြတ်ချလိုက်မယ်နော် resource group လိုက်ဖြတ်ချပြီး delete လုပ်လိုက်မယ်ဒါဆိုလို့ရှိရင်သူရဲ့ virtual network တွေ VM တွေသူရဲ့ IP တွေနော် security query storage တွေအဲ့ဒီအကုန်လုံးတစ်ခါပြန်ဖြတ်သွားမှာပေါ့နော်ဆိုတော့အဲ့ဒါမှဒါကျွန်တော်တို့က
ဒါဒီအချင်းလေးရတာကျွန်တော်တခြားလုပ်တင်နေပါတော့။ကျွန်တော်တို့ကtesting ဆန်းပြီးတခြားပြန်ဖြတ်မှရတယ်မဟုတ်လို့ရှိရင်ကျွန်တော်တို့မှရတာ$100%ကုန်ပါလိမ့်မယ်နော်။ဘာမှမဆန်းလိုက်တာပဲနဲ့။ဆိုတော့အဲ့လိုလေးချက်ပြန်ဖြတ်ပါဆန်းပြီးလာတာပေါ့နော်။ကျွန်တော်မေးဖွင့်လာခဲ့တဲ့ခါကျလို့ရှိရင်cost ကဒါကျွန်တော် PSU ကိုပေါ့နော် PSU ကိုဖြစ်တယ်ကျွန်တော်ဖွင့်ထားရင်ကျွန်တော်ပတ်စံပေးရမှာပေါ့နော်။ဒါဒီ deleting လုပ်နေတယ် delete ပြီးသွားလို့ရှိရင်ဒီမှာလည်း resource group မှာကျွန်တော်လာပြန်ကြည့်လို့ရှိရင်ဒါဘာမှမရှိတော့ဘူးနော်။ကျွန်တော်တို့ခုနဆောက်ခဲ့တဲ့ resource group မှာဘာမှမရှိတော့ဘူး။အခြားသူရဲ့ resource group တွေပဲရှိနေတော့မှာပေါ့နော်။ဆိုတော့အားလုံးပဲအဆင်ပြေမယ်ထင်တယ်ဆိုတော့like လုပ်ကြည့်ပါနော် student account create လုပ်တာအဆင်ပြေတာဖြစ်ဖြစ်ဒီ VM ဆောက်တာဘာတခုအဆင်ပြေဖြစ်ကျွန်တော်နားလည်တာရှိနေမိပါအားလုံးအဆင်ပြေထင်ပါတယ်ကျွန်တော်နောက် module ကြောင့်နောက်ရက်ပြမှာကျွန်တော်ပြန်တွေ့ကြပါမယ်အားလုံးကျေးဇူး